အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြီးခဲ့တဲ့ရက်ပိုင်းက FIBRO ကနေကမ္ဘာအကောင်းဆုံး17ယောက်ကိုထုတ်ပြန်ကြေညာခဲ့ရမှာဘယ်လိုပုံစံနဲ့ကြေညာခဲ့လဲ FIBRO ဟာသူတို့ထုတ်ပြန်ကြေညာခဲ့တဲ့အကောင်းဆုံး17ယောက်အတွက်ကိုဂိုးသမားနေရာကို10ယောက်နောက်တန်းကို10ယောက်ကွင်းလယ်ကို10ယောက်တိုက်စစ်ကို10ယောက်နဲ့နေရာ4နေရာအတွက်ပနာမအယောက်40စီးကိုသူတို့ထုတ်ပြန်ခဲ့တယ်အဲ့ထဲမှာအများဆုံးရတာကဂိုးသမားကို1ယောက်နောက်တန်းကို4ယောက်ကွင်းလယ်ကို3ယောက်တိုက်စစ်ကို3ယောက်ဆိုပြီးတီးတန့်ပြန်ခွဲထုတ်တယ် FIBRO ကရွေးချယ်တဲ့ nominate အယောက်40စီးနဲ့မှာဘိုင်မြူနစ်က6ယောက်ထိရွေးချယ်ခံရတယ် Real Madrid ဆိုရင်လည်း6ယောက်ရွေးချယ်ခံရတယ်လီဗာပူးက9ယောက်နဲ့ဒီယာဂိုအခန်ထာရာအပေါင်းဆိုရင်6ယောက်ဘာဆိုနာက4ယောက် PSG က3ယောက်နောက် Manchester United က2ယောက်တစ်ဖက်က Man City 2ယောက် Arsenal 1ယောက်နဲ့ Chelsea 1ယောက်ပါတယ် FIBRO ကနေရွေးချယ်တဲ့အကောင်းဆုံး17ယောက်မတိုင်မီမှာ2020ခုနှစ်ရဲ့ FIFA ရဲ့တနှစ်တာအကောင်းဆုံးဘောလုံးမဆုကိုထုတ်ပြန်ကြေညာတော့ကLewandowski ကရွေးချယ်ခံရပေမဲ့ FIBRO ရဲ့အကောင်းဆုံးတိုက်စစ်မှုတွေရွေးချယ်တဲ့ list မှာတော့ Lewandowski ကထိပ်ဆုံးမှာမရှိခဲ့ဘူး Lewandowski က FIBRO ကရွေးချယ်တဲ့အကောင်းဆုံးတိုက်စစ်မှုတွေရဲ့မဲပေးမှုမှာဒုတိယနေရာမှာပဲရှိပြီးထိပ်ဆုံးနေရာမှာရွေးချယ်ခံရသူကဘာဆိုနာအသင်းရဲ့တိုက်စစ်မှု Leo Messi ပါ Messi ကထိပ်ဆုံးမှာမဲအများဆုံးနဲ့ရွေးချယ်ခံရပြီးတော့ဒုတိယနေရာမှာ Lewandowski တတိယနေရာမှာ Cristiano Ronaldo ရပြီးတော့လူငယ်ကစားမလေး Haaland ကအဆင့်4ထိတက်ခဲ့တယ်သူရဲ့နောက်မှာ Kylian Mbappe နဲ့ Neymar အပါအဝင်ကျန်တဲ့တိုက်စစ်မှုအများကြီးပါဝင်ခဲ့ပြီးတော့ Mo Salah နဲ့ Harry Kane တို့က top 10တွေကိုမပါဘဲနဲ့ Aubameyang ကတော့နံပါတ်10အတွင်းဝင်ခဲ့တယ်ဒါကFIBRO ကရွေးချယ်ခဲ့တဲ့အကောင်းဆုံးတိုက်စစ်မှု10ယောက်ထဲမှာ Messi ကထိပ်ဆုံးကရွေးချယ်ခံရတာပါဘာဆိုနာအသင်းရဲ့အသင်းကောင်းဆောင်ဟောင်းဖြစ်ပြီးတော့နီးပြရာထူးကိုပြန်လဲရယူပွဲရှိတယ်လို့သတင်းတွေထွက်နေတဲ့ကာတာကလပ်အဆက်ရဲ့နီးပြ Xavi Hernandez ကတော့သူ့အနေနဲ့သူ့ရဲ့ကလပ်ဟောင်းကိုပြန်သွားအောင်မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်လက်ရှိမှာတော့ဥက္ခရာထူးရဖို့ရည်ရွယ်စားနေတဲ့ Victor Font ကသူသာဥက္ခရာဖြစ်ရင်Xavi Hernandez ကိုပြန်ပြီးတော့ခေါ်ပြီးနီးပြဖြစ်ပေးမယ်လို့ဆိုထားတယ်ဒါပေမဲ့ Xavi ကတော့2022ကာတာကမ္ဘာဖလားပြိုင်ပွဲပြီးတဲ့အထိသူ့ရဲ့ club asset အသင်းမှာနီးပြဖြစ်ဆက်ရှိခြင်းကြောင့်နဲ့စာချုပ်သက်တမ်း2နှစ်ကျန်သေးတဲ့အတွက်ဘာစီလိုနာကိုသူချက်ချင်းပြန်သွားမှာမဟုတ်သေးဘူးဆိုပြီးတော့သူကသတင်းတွေအားလုံးကိုတုံ့ပြန်ခဲ့တာပါတခါ Atletico Madrid ရဲ့လူငယ်တိုက်စစ်မှု João Felix ကိုတော့ဥရောပထိပ်တန်း club တွေကလိုက်နေတယ် Juventus Inter Milan နဲ့ Paris Saint-Germain တို့လိုအသင်းတွေကလိုက်နေတာပါဒီနေရာမှာ João Felix ကပြီးခဲ့တဲ့ရာသီမှာကလပ်သင်းရဲ့စံချိန်ဖြစ်တဲ့ယူရို125သန်းထိပေးပြီးတော့တီကိုကခေါ်ခဲ့တယ်ဒါပေမဲ့သူဟာပြီးခဲ့ရာသီမှာတိတ်ချေစွာမပြနိုင်ပေမဲ့ဒီနေ့ရာသီမှာတော့ပြီးခဲ့တဲ့ထက်ပိုကောင်းလာတယ်ဒါကို Juventus ကခေါ်ချင်နေတယ်တစ်ဖက်မှာလည်း João Felix ကို Inter Milan နဲ့ Paris Saint-Germain ကလည်းစောင့်ကြည့်နေတယ် Atletico Madrid ကတော့ဘယ်လိုကြီးနေမှရောင်းချမှာမဟုတ်ဘူးလို့ဆိုထားပါတယ်တခါ Real Madrid အသင်းကလည်းအရေးပါတဲ့ကစားသမားတွေကိုစာချုပ်သစ်ချုပ်ဆိုဖို့အဆင်မပြေတဲ့အချိန်အခုလောလောဆယ်မှာ Madrid အခြေစိုက် Radio သတင်းဌာနတစ်ခုကနေဒီကစားသမား2ယောက်ရဲ့စာချုပ်ကိစ္စကိုထုတ်ဖော်ပြောကြားလာတယ်အဲ့ဒါကဘာလဲဆိုတော့ Real Okra Florentino Perez ဟာ Luka Modric နဲ့ Sergio Ramos ကိုတက်တန်းတူဖို့မကြာမီချိန်တွင်းမှာထုတ်ပြန်ကြေညာမယ်သဘောတူညီမှုinitially ရသဘောတူလိုက်ပြီးနောက်ဆုံးအပိုင်းလေးတွေကိုထပ်ဆွေးနွေးနေတယ်ဆိုပြီးပြောထားတယ်35နှစ်အရွယ်ရှိတဲ့ Modric နဲ့34နှစ်အရွယ်ရှိတဲ့ Ramos က Real Madrid ရဲ့အဓိကကစားသမား2ယောက်ပါစာချုပ်သစ်ရ Luka Modric ကိုတော့အနည်းဆုံး1နှစ်တိုးမှဖြစ်ပြီးတော့ Sergio Ramos ကို2နှစ် plus 1 year ပုံစံတိုးချင်တယ် Ramos ကတော့3နှစ်နဲ့1နှစ်အထက်တိုးလို့ရမယ့် option ပေါ့ဒါပေမဲ့ Sergio Ramos ကိုယ်တိုင်ကတော့တကယ်လို့များ2နှစ် plus 1 year ဆိုရင်လေလက်ခံသွားဖို့ရှိပြီးတော့သူ့ရဲ့လောက်ခလာစားကတော့ Euro 12 သန်းပဲရမယ်ဒါပေမဲ့ရာသီကုန်မှာစူဖလားတွေသာရခဲ့ရင်အပူစုကြီးပါဝင်14တန်းထိ bonus နဲ့တိုးရဖို့ရှိတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတယ်ဒီလိုမျိုးတစ်ဖက်မှာ Real ကတက်တန်းတိုးမယ်လို့သတင်းထွက်နေတဲ့အချိန် Tottenham Hotspur ရဲ့နီးပြ Real Madrid နီးပြဟောင်းဖြစ်တဲ့ Jose Mourinho ကတော့ Luka Modric ကိုခေါ်ခြင်းနဲ့35နှစ်အရွယ်ရှိတဲ့ Tottenham ကစားသမားဟောင်းကိုသူကိုယ်တိုင်အသင်းကိုပြန်ခေါ်ခြင်းနဲ့အထင်ကသူတို့အသင်းမှာ creative player အပြင်ဝါရင်ကစားသမားတစ်ယောက်ကကွင်းလယ်မှာထိန်းချောင်းပေးမဲ့သူဖြစ် Spurs မှာလိုချင်နေတယ် Modric ကို Tottenham Hotspur ကိုပြန်ခေါ်ခြင်းနဲ့ပြီးခဲ့တဲ့နွေရာသီတုန်းက Gareth Bale ကိုမခေါ်ခင်သူတို့လည်းကြိုးပမ်းခဲ့ဘူးတဲ့အဲ့တုန်းက Modric ကသူ့အနေနဲ့ Gareth Bale သာသူတွားရင်တွားမယ်သူ့အနေနဲ့အသက်အရွယ်ရ Premier League မှာမကစားနိုင်ဘူးလို့ညှင်းဆန်ထားပေမဲ့တကယ်လို့များ Real Madrid ဘက်ကစာချုပ်သက်တမ်းအဆင်မပြေပဲအလွတ်ပြောင်းရွှေ့ခြင်းများရခဲ့ရင် Luka Modric ကို Tottenham Hotspur ကအရခေါ်ယူခြင်းလို့ Mourinho ကလည်းစောင့်ကြည့်နေတယ်လို့ဆိုပါတယ်။ချိန်ထဲမှာပဲ Jose Mourinho ကသူတို့ရဲ့တောင်ပန်ကစားမ Steven Bergwijn အပေါ်ကိုပြောကြားထားတယ်။အဲ့ဒါကဘာလဲဆိုတော့ Liverpool နဲ့ကစားခဲ့တဲ့အရေးပါတဲ့ပွဲမှာ
Stephen Berwin ကအပိုင်9သွင်းဝင်2ကြိမ်လွဲချော်ခဲ့တဲ့အပေါ်စပါပြည်သက်အချို့ကသူ့ကိုချင်းချောက်မှုတွေပြုလုပ်ခဲ့တယ်။ online မှာချင်းချောက်မှုတွေပြုလုပ်ခဲ့ပြီးတော့သူ့ဘော်ကို thread လောက်တာတွေချင်းချောက်တာတွေဘာတွေပြုလုပ်ခဲ့တဲ့အပေါ် Tottenham အသင်းက90ဖြစ်စေတေးကြသည်ဖြစ်စေရှုံးသည်ဖြစ်စေအားလုံးဟာတဆူတစီတဲ့ရှိကြောင်းနဲ့ Stephen Berwin ဘက်ကနေသူတို့အနေနဲ့ရှိနေကြောင်းသူ့ကိုထောက်ခံမှုအပြည့်အဝရှိကြောင်းကစားမတစ်ယောက်တည်းကိုပဲသူတို့ criticize လုပ်တာဝေဖန်ပြစ်တင်တာလုံးဝမရှိဘူးဆိုပြီးတော့သူကပြန်ပြီးတော့ပြောကြားထားတာပါချိန်ထဲမှာပဲ Atletico Madrid ရဲ့ကွင်းလင်ကစားမ Marcos Llorente ကသူ့ကို Liverpool ကနူယာတီကခေါ်ယူဖို့ကမ်းလှမ်းခဲ့တဲ့အကြောင်းကိုသူထုတ်ပေါ်ပြောကြားလာတယ်သူရဲ့ဦးလေးဖြစ်သူကိုယ်တိုင်ကပြောတာက Liverpool က Marcos Llorente ကိုနူယာတီမှာခေါ်ဖို့ကမ်းလှမ်းခဲ့တယ်အားလုံး okay ခဲ့ပေမဲ့နောက်ဆုံးမှာသူတို့ဆုံးဖြတ်ချက်ကိုပြင်ပြီးတော့ Atletico Madrid ကနေထွက်ခွာဖို့အစီအစဉ်မရှိဘူးဆိုပြီးတော့သူညှင်းဆန်ပေးချခဲ့တယ်။ Liverpool အနေနဲ့သူ့ကိုကြိုးပမ်းခဲ့တယ်ဆိုတဲ့အကြောင်းကိုပြောခဲ့တာပါ။တခါ Chelsea အသင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့ Watson ကွင်းလက်ကစားမ Declan Rice ကတော့ agent ကိုပြောင်းလဲလိုက်ပါပြီ။လက်ရှိမှာတော့ agent ကသူ့ရဲ့ဖေဖြစ်တဲ့သူပါ။သူ့ရဲ့ဖေဖြစ်တဲ့သူက Chelsea ရဲ့ပေးသက်တယောက်ဖြစ်ပြီးတော့တရားသီလုံးစာလက်မှတ်ကင်ထားသူဖြစ်တယ်။ဒီလို agent ပြောင်းလိုက်တာကChelsea အသင်းကိုပြောင်းရွှေ့ဖို့နီးစပ်နေတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားသလိုတစ်ဖက်မှာလည်း Declan Rice ကိုရဖို့ Manchester United ကလည်းခေါ်ချင်နေတယ်သူ့ကို Watson ကပေါင်80ထိဈေးသက်မှတ်ထားတာပါဒီချိန်ထဲမှာပဲ Chelsea အသင်းမှာ criticize လုပ်ခံရပြီးဝေဖန်မှုတွေခံရတဲ့တိုက်စစ်မှု Timo Werner ကို Lampard ကကောက်ွယ်ပြောကြားလိုက်တယ် Timo Werner ရဲ့အရေးချင်းနဲ့မကြာမီအချိန်ထဲမှာဂျာမန်တိုက်စစ်မှုဟာဂိုးတွေပြန်ရလိမ့်မယ်လို့ပြောထားပါတယ်လက်ရှိမှာတော့ Timo Werner ဟာနောက်ဆုံး10ပွဲစတိုင်ဂိုးပေါက်ပြောင်းနေသူဖြစ်လို့သူ့ဘော်ဝေဖန်ပြစ်တင်သူတွေကိုလမ်ဘတ်ကကာကွယ်ပြောကြားခဲ့တာလည်းဖြစ်ပါတယ်။ကလီဗာပူးတင်းကလည်း600တီဈေးကွက်မှာဒီဗိုအိုရီဂီနဲ့ပတ်သက်တဲ့ကမ်းလှမ်းမှုတွေကိုလက်ခံစဉ်းစားသွားမယ်လို့ဆိုပါတယ်။ဝူဖန်တန်တင်းကတော့အိုရီဂီကိုခေါ်မယ်ဆိုပြီးတော့ပြီးခဲ့တဲ့ရက်ပိုင်းမှာသတင်းတွေထွက်ခဲ့တယ်။လီဗာပူးအနေနဲ့တကယ်လို့များဝူဖသာကမ်းလှမ်းခဲ့ရင်ပေါင်15တန်းရရင်အိုရီဂီကိုရောင်းချမယ်လို့ဆိုပါတယ်ဒီကြားထဲမှာဘရီရှာဒေါ့မန်ကလည်းအိုရီဂီကိုခေါ်ဖို့ကြိုးပမ်းနေတယ်ဆိုပြီး report တွေမှာဖော်ပြထားသလိုလီဗာပူးဘက်ကရောင်းချဖို့စီစဉ်နေတယ်လို့ဆိုပါတယ်ဒါပေမဲ့လီဗာပူးနီးပြရန်ကင်ကလော့ကတော့ပရီးမီးယားလိရှယ်ယာဟိုဒါမီတင်မှာကလပ်သင်းတွေကကစားမ9ယောက်လဲလှယ်ခွင့်ကိုထပ်ပြီးညှင်းဆန်ခဲ့တဲ့ပေါ်စိတ်ပြတ်နေတယ်အဲ့တုန်းကလည်းအသင်းတွေတော်တော်များများကထပ်ပြီးတော့သူတို့ရဲ့ဆုံးဖြတ်ချက်ကိုညှင်းဆန်ပေးချခဲ့တဲ့ကြောင့်သူတတိယအကြိမ်ကြိုးပမ်းမှုမအောင်မြင်ခဲ့ဘူးလို့ဆိုထားပါတယ်တခါလီဗာပူးအသင်းနဲ့မန်ချက်စတာယူနိုက်တက်က Brighton ရဲ့ဘူဆာမာဆိုတဲ့ကစားမတစ်ယောက်ကိုစိတ်ဝင်စားနေတဲ့ Brighton အသင်းရဲ့ကွင်းလယ်ကစားမတစ်ယောက်လီဗာပူးကအသင်းကထွက်ခွာသွားဖို့ရှိနေတဲ့ Jorginho Wijnaldum နေရာမှာအစားထိုးခြင်းနဲ့ Manchester United ကလည်းသူ့ကိုအချိန်ကြာကြာစောင့်ကြည့်နေတာပါ Brighton ကတော့သူတို့ရဲ့ကစားမကိုပေါင်တန်း30သတ်မှတ်ထားသလိုလီဗာပူးကတော့ဘူဆာမာကိုအရခေါ်ယူခြင်းလို့ Manchester United ကလည်းသူ့ရဲ့ခြေစွမ်းပိုင်းကိုတောက်လျှောက်လေ့လာနေဆိုပြီးတော့ ESPN သတင်းဌာနမှာဖော်ပြထားတာပါ Brighton ကတော့စောင့်ရသည့်ဈေးကွက်မှာသူတို့ရဲ့အဓိကကစားမ Van White နဲ့ဘူဆာမာကိုထိန်းဖို့ကြိုးစားနေတယ်ချိန်ထဲမှာပဲ Bayer Leverkusen အသင်းကManchester United ရဲ့နောက်ခံလူ Brandon William ကိုခေါ်ခြင်းနဲ့ Brandon William ကိုခေါ်ဖို့ Everton အပါအဝင်တော်တော်များများကြိုးပမ်းနေကြတယ်။ချိန်ထဲမှာ Brandon William ကို Solskjaer ကအခုချိန်ထိဆုံးဖြတ်ချက်မချသေးပေမဲ့ Leverkusen ရဲ့ဥရောပပွဲကစားရမယ့်အတွေ့အကြုံနောက် German League ရဲ့အတွေ့အကြုံနဲ့ Bayer Leverkusen ကအရခေါ်ခြင်းနဲ့သူ့ကိုရာသီကုန်ထိအငှားနဲ့ခေါ်ခြင်းနဲ့ Manchester United ကအသက်20ရွယ်ရှိတဲ့လူငယ်ကစားမလေးအနာဂတ်ကိုမကြာမီချိန်မှာဆုံးဖြတ်ချက်ချသွားပွဲရှိတယ်လို့ဆိုပါတယ်။တခါ United အသင်းရဲ့ဝင်းလက်ကစားမJesse Lingard က Sheffield United ကိုပြောင်းဖို့နီးစပ်နေတယ်လို့ဆိုထားတယ်။တန်းစည်းစုံထဲမှာရောက်နေတဲ့ Sheffield ကကစားမအသစ်ခေါ်ဖို့လုပ်နေတဲ့ချိန်အသက်28နှစ်ပြည့်ထားတဲ့ Lingard ကိုခေါ်ခြင်းနဲ့ Lingard ကိုယ်တိုင်က3လတိတိ United မှာပွဲလုံးဝမကစားရဘူး EFA ကတပွဲပဲကစားရတဲ့ခါမှာ Sheffield ကခေါ်ခြင်းတယ်လို့သူ့အနေနဲ့အသင်းပြောင်းရွှေ့ပွဲရှိနေတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။အခါ United အတွက်အကောင်းဆုံးခေါ်ယူမှုဖြစ်နေတဲ့ကွင်းလယ်ကစားမ Bruno Fernandes ပေါ့ Bruno Fernandes ကပြီးခဲ့တဲ့ဆောင်းရာသီမှာရောက်လာသလို Sir Alex Ferguson နောက်ပိုင်းအကောင်းဆုံးခေါ်ယူမှုဖြစ်သတ်မှတ်ခံထားရသူကလက်ရှိ FIFA Pro ရဲ့အကောင်းဆုံးကွင်းလယ်ကစားမတွေမှာနံပါတ်4နေရာ Bruno Fernandes ကလက်ရှိကမ္ဘာအဆင့်နံပါတ်4ကွင်းလယ်ကစားမအဖြစ်သတ်မှတ်ခံရတယ်။ထိပ်ဆုံးမှာတော့ Kevin De Bruyne က1ပြီးတော့မှ Thiago Alcantara က2 Joshua Kimmich က3နဲ့ Bruno Fernandes ကအဆင့်4နေရာမှာရခဲ့တယ်။ Bruno Fernandes ရဲ့ FIFA ရဲ့အကောင်းဆုံးအသင်းမှာပါဝင်ဖို့ဒီအရန်နီးစပ်ခဲ့တယ်လို့ဆိုတာပါ။တခါ Arsenal အသင်းနဲ့ PSG အသင်းကတော့ Inter Milan ရဲ့ကွင်းလယ်ကစားမ Christian Eriksen ကိုခေါ်ဖို့ကျိုးပန်းလျက်ရှိနေတဲ့ Arsenal ကသူ
တို့ရဲ့ကွင်းလေလူ Granit Xhaka နဲ့ Inter ကကန်လန်းထားတဲ့ Christian Eriksen နဲ့လဲလှယ်ဖို့စဉ်းစားနေသလို PSG ကလည်းသူတို့ရဲ့ကွင်းလေကစားမှာ Paredes နဲ့လဲကျင်တဲ့တစ်ချိန်တည်းမှာပဲ Inter Milan ရဲ့ကန်လန်းမှုကိုသူတို့ကလိုချင်နေသလို Manchester United ကလည်းစိတ်ဝင်စားတယ်ဆိုပြီးသတင်းထွက်ခဲ့ပေမဲ့အခုလောလောဆယ်မှာ Inter Milan ကChristian Eriksen ကိုရောင်းချဖို့ကသာကြိုးပမ်းနေတာပါ။ Arsenal အသင်းရဲ့ကစားမဟောင်းဖြစ်တဲ့ William Gallas ကဘာပြောလဲဆိုတော့ Mikel Arteta ဟာ Arsenal ရဲ့တကယ်ကို right manager တယောက်မဟုတ်ဘူးလို့ဝေဖန်လိုက်တယ်။သူတို့အနေနဲ့အသင်းကောင်းဆောင်ဟောင်း Patrick Vieira ကိုခေါ်ယူသင့်တယ်လို့ဆိုထားတယ်။ Vieira ကိုယ်တိုင်ကအသင်းလက်မှတ်ဖြစ်နေတဲ့ Nice အသင်းကနေထုတ်ပယ်ခံထားရပေမဲ့ Mikel Arteta ဟာနီးပြတယောက်ရဲ့အတွေ့အကြုံမရသေးကြောင်းတစ်ဖက်ကဖက် Guardiola ရဲ့လက်ထောက်ဖြစ်ရှိပေမဲ့First team နီးပြအဖြစ်သူတာဝန်ယူထားသူမဟုတ်တဲ့အတွက်ကြောင့်သူ့အနေနဲ့ Arsenal နီးပြရာထူးဟာအရန်ကြီးနေတယ်။နောက်တစ်ချိန်ဆိုရင်ပြစ်နိုင်ပေမဲ့လက်ရှိကအရန်စိုးလွန်သေးတဲ့အတွက် Patrick Vieira ကိုသူတို့အနေနဲ့ပြောင်းလဲခန့်အပ်တင်တယ်လို့ဆိုလိုက်ပါတယ်။လက်ရှိမှာတော့ Arsenal ရဲ့ကွင်းလင်ကစားမ Mesut Ozil အပေါ်ကန့်လန့်မှုတွေအများကြီးရထားတယ်ဆိုပြီးတော့သူ့ရဲ့ agent ဖြစ်သူကဆိုထားတယ်။ Fenerbahce အပါအဝင် Major League Club တွေနဲ့တော်တော်များများ Ozil ကိုကန့်လန့်ထားတယ်။32နှစ်အရွယ်ရှိတဲ့ကစားမကရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးပဲ။ဒါပေမဲ့ agent နဲ့ Ozil ကိုယ်တိုင်ကကျွန်တော် Arsenal အသင်းမှာရာသီကုန်ထိဆက်ရှိမယ်ဆိုပြီးတော့အားလုံးကိုသူညှင်းဆန်ထားပါတယ်လက်ရှိမှာတော့သူ့အနေနဲ့အသင်းမှာပြန်ကစားဝင်ရဖို့အတွက်သာအစွမ်းကုန်ကြိုးပမ်းလျက်ရှိတယ်လို့ဆိုထားတာပါတခါ Manchester City ရဲ့နီးပြဖက် Guardiola ကတော့အဓိကတိုက်စစ်မှု Sergio Aguero တယောက်ကြန့်ခိုင်မှုအပြည့်နဲ့မြင့်မြင့်များများကစားနိုင်ဖို့ကိုသူတို့သတိထားပြီးလုပ်နေရတယ်လို့ဆိုထားပါတယ် Aguero ကပြီးခဲ့တဲ့2ရက်တိတိ training မလုပ်ဘူးတောက်ကြနေမှာ training ပြန်လုပ်ပြီးတော့လာမဲ့ပွဲစဉ်မှာတဖြည်းဖြည်းနဲ့မိနစ်များများကစားနိုင်ဖို့ကို Guardiola ကစီစဉ်နေသလို Aguero ရဲ့ကြန့်ခိုင်မှုကိုအထူးသတိထားနေတယ်လို့ဆိုထားပါတယ် Leicester City အသင်းကလည်းသူတို့အသင်းကတန်းတရာရှိတဲ့ training ground အသစ်ကိုပြောင်းရွှေ့လေ့ကျင့်တော့မှာပါလာမယ့်တစ်ပတ်မှာ Leicester မြို့ရဲ့အနောက်မြောက်ဘက်မှာရှိတဲ့ training ကွင်းအသစ်ကိုပြောင်းလဲလေ့ကျင့်မယ်ဒီ project တစ်ခုကိုစပြီးတော့ Leicester ကBrendan Rodgers ကို Celtic မှာရှိတဲ့နှုန်းကငါတို့မှာတန်းတရာတဲ့ training ကွင်းလဲလုပ်နေပြီမင်း Leicester ကိုပြောင်းလာခဲ့မလားမင်းလိုချင်တဲ့ budget လဲပေးမယ်ဆိုပြီးကန်လန်မှုရဲ့အဓိကဆွဲဆောင်ခဲ့တဲ့တစ်ခုပဲဖြစ်တယ်ဆိုတော့2019ခုနှစ်တုန်းက Leicester က Celtic ကနီးပြကိုအရာခေါ်ယူခဲ့တုန်းကပြုလုပ်ခဲ့တဲ့ training ground ကအခုဆိုရင်တန်းတရာကုန်ကြပြီးတော့ပြီးဆုံးသွားပြီဖြစ်ပါတယ်တခါ Manchester United Real Madrid နဲ့ Argentina ရဲ့နောက်ခံလူဟောင်း Gabriel Heinze ကတော့ Major League Club Atlanta United အသင်းရဲ့တရားဝင်နီးပြဖြစ်ပါပြီ42နှစ်အရွယ်ရှိတဲ့Gabriel Heinze ဟာ Atlanta နီးပြရာထူးကိုရယူမှာဖြစ်ပြီးတော့ Major League Soccer ရဲ့နီးပြအဖြစ်စတင်ဆောင်ရွက်တော့မှာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေ။အားလုံးကိုကျေးဇူးတင်တယ်နော်။